ပြီးရဆိုလို့ရှိရင်တော့ကျွန်တော်တို့ဝေးတိုင်းတွေမှာရှိတဲ့စစ်ကောင်စီရဲ့ဘဲစကန်းဘဲနီယာမဆိုပြည်သူ့ကော်မတီတပ်မတော်တွေကလုံးတိုက်ခိုက်နိုင်တဲ့အချိန်တိုင်းတာတကူထိအောင်ရောက်လာပြီလို့ကျွန်တော်ဆိုလို့ရပါတယ်ဗျ။မကွေးတိုင်းမှာ PDF တပ်ရင်း50ကျော်ရှိနေပြီးစစ်အုပ်စုကိုအမြင့်ဖြတ်တိုက်ခိုက်ဖို့အသင့်ဖြစ်နေပြီလို့မကွေးတိုင်း PDF တာဝန်ခံကပြောလိုက်ပါပြီ။လက်ရှိတာဝန်ထမ်းဆောင်နေတာကတော့ကျွန်တော်တို့မကွေးတိုင်းပြည်သူ့ကော်မတီတပ်မတော်PDF တောင်းငန်တူဖြစ်ပါတယ်။ဒီခေတ်လုံးကတော့ကျွန်တော်တို့မကွေးတိုင်းရဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဝတိုင်းတောင်းငန်အဖြစ်တောင်းထမ်းဆောင်ခဲ့ပါတယ်ဗျ။ကျွန်တော်တို့1300ကျော်လောက်ကျွန်တော်တို့တိုက်ပွဲဖြစ်ပွားခဲ့တယ်။1300ကျော်လောက်ဒါကပြည်သူ့ခုခံတော်လှန်စစ်မှာကျွန်တော်တို့ထိတိတိုက်ပွဲတွေကိုဆိုလိုတာပါ။ကျွန်တော်တို့မိုင်းဆွဲတိုက်ခိုက်တာတွေကျွန်တော်တို့ချောင်းချောင်းပစ်ခတ်တာတွေအပါဆိုလို့ရှိရင်တော့တိုက်ပွဲပေါင်း2000လေးပါလောက်မကွေးတိုင်းတွေမှာဖြစ်ပွားခဲ့ပါတယ်။မကွေးတိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်း52ရင်းထိရှိနေပြီးလက်နက်အင်အားလိုအပ်ချက်ရှိနေသေးပေမဲ့အာဏာသိမ်းစစ်အုပ်စုကိုအမြင့်ဖြတ်တိုက်ခိုက်ဖို့အသင့်ဖြစ်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာန MOD ရဲ့မကွေးတိုင်း PDF တာဝန်ခံကိုတခုံကပြောလိုက်တာပါ။ရန်သူထိခိုက်အကြအဆုံးဆိုလို့ရှိရင်ကျွန်တော်တို့စကားသားပဲကကျွန်တော်တို့4000ကျော်လောက်ကျွန်တော်တို့ကြဆုံးခဲ့ပြီးတော့ပြီးဆုံးခဲ့ပြီးတော့ကျွန်တော်တို့ဟိုဒဏ်ရမှုဆိုလို့ရှိရင်တော့ကျွန်တော်တို့2000တပတ်လေလောက်ကျွန်တော်တို့ဒဏ်ရမှုရှိပါတယ်ဗျ။ကျွန်တော်တို့တိုက်ပွဲမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူ့ကာကွယ်တပ်မတော် PDF တွေလည်းပါပါတယ်ဗျ။ပြီးရင်ပြည်သူ့ကာကွယ အဖွဲ့အစည်းတွေလည်းပါပါတယ်။ပြီးရင်ဒေသတွင်းမှာရှိနေတဲ့ဒါကျွန်တော်တို့သက်ဆိုင်ရာကျွန်တော်တို့ local အဖွဲ့တွေလည်းအနေမြေကအဖွဲ့တွေလည်းပါပါတယ်ပြီးရဆိုလို့ရှိရင်ဒါကျွန်တော်တို့EAO တွေနဲ့လည်းပူးပေါင်းပြီးတော့တိုက်ခဲ့တဲ့တိုက်ပွဲတွေလည်းရှိပါတယ်ဗျအကြမ်းဖက်စစ်တပ်ကိုပြင်းပြင်းထန်ထန်ခုခံတွန်းလှန်စစ်ဆင်နေနေတဲ့ထဲမှာမကွေးတိုင်းလည်းပါဝင်ပါတယ်မကွေးတိုင်းဟာစစ်ကောင်စီတပ်တွေရဲ့လက်နက်စက်ရုံတွေအများပြားရှိတဲ့ဒေသဖြစ်လို့စစ်ကောင်စီအတွက်အရေးပါတဲ့နေရာဒေသတစ်ခုလည်းဖြစ်ပါတယ်မကွေးတိုင်းထဲမှာစစ်ကောင်စီလက်နက်စက်ရုံတွေအများပြားရှိလို့သူတို့ရဲ့အသည်းနှလုံးလို့ပြောလို့ရပါတယ်အတဲနှလုံးကိုထိုးဆိုင်ဖို့ဓာယိုးကိုမကွေးတိုင်းသားတွေရှိသမျှ PDF တပ်ဖွဲ့ဝင်တွေကင်ထားပြီးဖြစ်တယ်လို့မကွေးတိုင်း PDF တာဝန်ခံကိုတခုံပြောပြသွားတာပါမှန်ပါတယ်ဗျကျွန်တော်တို့မကွေးတိုင်းကကျွန်တော်တို့စစ်ကောင်စီရဲ့လူသက်လက်နက်ဆက်ရုံနေအပေါ်ဆုံးနေရာဒေသတစ်ခုဖြစ်ပါတယ်တစ်ခုဖြစ်ပါတယ်ကျွန်တော်တို့မကွေးတိုင်းတွင်းမှာဆိုလို့ရှိရင်ဒါသူတို့ရဲ့အတဲနှလုံးနေလို့ဒါကျွန်တော်တို့ပြောလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့လည်းမျိုးလုံးတွေစူးစမ်းပြီးတော့ဆောင်ရွက်ခဲ့တာဒီအများကြီးရှိပါလေကောင်းဦးညီတာထုတ်ပြန်ချက်ဒီမှာလဲတွေ့ရမှာပါကျွန်တော်တို့အသေးနှလုံးကိုထိုးဆိုင်ဖို့တရိုးတော့ကျွန်တော်တို့ဝေးတိုင်းသားတွေရှိသမျှ PDF တိုင်းတပ်ဖွဲ့တွေကကင်ထားပြီလို့ပြောလို့ဆိုလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့စကားဆရဲ့အသေးနှလုံးကိုဒါကြာကြာနာနာကျွန်တော်တို့သိမ့်ပိုင်နိုင်ဖို့ထိုးဆိုင်နိုင်ဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့တိတက်ပို့ပြီးတော့စူးစမ်းပြီးတော့ဆောင်ရွက်သွားမယ်ဆိုလို့ရှိရင်တော့ဒါသူတို့အခြေအနေကောင်းတစ်ခုကိုကျွန်တော်တို့ပြည်သူ့ကော်မတီတပ်မတော်တိုင်းတပ်ဖွဲ့တွေကပိုင်ဆိုင်လာမှာဖြစ်ပါတယ်ပြီးရဆိုလို့ရှိရင်တော့ကျွန်တော်တို့ဝေးတိုင်းတွင်မှာရှိတဲ့စစ်ကောင်စီရဲ့ဘဲစကန်းဘဲနီယာမဆိုပြည်သူ့ကော်မတီတပ်မတော်တွေကလုံးတိုက်ခိုက်နိုင်တဲ့အချိန်တိုင်းတာတကူထိအောင်ရောက်လာပြီလို့ကျွန်တော်ဆိုလို့ရပါတယ်မကွေးတိုင်းထဲမှာပြည်သူ့ကော်မတီတပ်မတော်တွေကိုပြည်သူတွေအနေနဲ့ဘယ်လောက်ထိထောက်ခံအားပေးမှုရနိုင်ပြီလဲဆိုတာကိုလည်းမကွေးတိုင်း PDF တာဝန်ခံကိုတခွန်ယခုလိုပြောသွားပါသေးတယ်မကွေးတိုင်းထဲမှာရှိနေတဲ့ကျွန်တော်တို့တော်လိုင်းအင်အားစုတော်တော်များများနဲ့ PDF တွေနဲ့ဒါစီးလီလုံးလုံးနဲ့ညင်ညွန့်နဲ့တိုက်ပွဲပေါ်ဆောင်ခဲ့တာတွေကျွန်တော်အချိန်ပေါင်းများပါပြီဗျ။ဒါကျွန်တော်တို့အပြည်သူ့ကော်မတီတပ်မတော်တွေရဲဘော်တွေလှုပ်ရှားနေတာတော်လာနေတာတိုက်ပွဲပေါ်ဆောင်နေတာဆဲဒုက္ခကြုံနေရတာတွေကိုသူတို့လည်းကြေးရွာသီးသီးမှာရှိနေတဲ့အပြည်သူတွေကလည်းမျက်မြင်ကိုယ်တွေပဲဖြစ်တယ်ပေါ့နော်။မျက်မြင်ကိုယ်တွေပဲဖြစ်တော့ကျွန်တော်တို့ PDF ရဲဘော်တွေကျွန်တော်တို့ရှေ့ရန်ပြန်လာတယ်ဆိုလို့ရှိရင်သူတို့ကဝမ်းပတ်သက်သာကြိုးစားကြတယ်ကြိုးစားကြတယ်ရဲဘော်တွေခီးထွက်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကျွေးနိုင်မွေးနိုင်သလောက်ပေါ့နော်ပြည်သူအပေါင်းကကျွန်တော်တို့ဟိုဘယ်လိုပြောမလို့လှိုက်လိုက်လေးလေးနဲ့ကိုသူတို့ထောက်ပံ့ပေးတရားကူညီပေးတရားကျိုးမေးတရားရှိတာတွေကိုအစအစရေရေကူညီပြီးတော့ဆောင်ရွက်ပေးပါတယ်ဗျ။ဒါကျွန်တော်တို့ရှီတန်းပြန်ရဲဘော်တွေပြီးကြတဲ့တိုက်ပွဲတွေမှာတိုက်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကိုကြုံခဲ့ပူပါတယ်ရွာဝင်ရနေပြီးတော့စီးပြီးတော့တပြေကဲတွေနဲ့ဂျိုကြရတယ်ပြီးရဆိုလို့ရှိရင်ပြည်ရဲတွေကိုအမှတရွာလုံးနီးပါချက်ပြုတ်ကျွေးမွေးတဲ့အလုပ်တွေကိုလုပ်ပါတယ်ဗျစစ်ကောင်စီစစ်ကြောင်းတွေအနေနဲ့ရွာတွေကိုဖျက်ဆီးဖို့စစ်ကြောင်းထိုးလာတာတွေကိုလည်းအတော်အသင့်ခုခံနိုင်ပြီလို့ဆိုပါတယ်ပုံမှန်ကျွန်တော်တို့စစ်ကြောင်းထွက်တဲ့အခြေအနေတွေအနေထားတွေကိုစီးရေးအရာကျွန်တော်တို့ကောင်းကောင်းသိတယ်သိတဲ့အခါမှာကျွန်တော်တို့ပြည်သူ့ကော်မတီတပ်မတော်တိုင်းတပ်ဖွဲ့တွေအနေနဲ့ကကျွန်တော်တို့ရွာတွေထဲထိအောင်စစ်ကြောင်းမထိုးနိုင်အောင်တော့ကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့ကာကွယ်ဖို့
အဲကျူးသားပါတယ်ဒီလမ်းပေါင်းစုံနဲ့ကျွန်တော်တို့ကျူးသားတယ်အဲကြားထဲမှာမိုင်းဆွဲတိုက်ခိုက်တာတွေချုံခိုးတိုက်ခိုက်တာတွေကျွန်တော်တို့ဟိုလုပ်ခဲ့တယ်အဲလုပ်ခဲ့တယ်မလုပ်အောင်တော့ကျွန်တော်တို့ထိန်းသိမ်းသိမ်းနဲ့အလုပ်လုပ်ပါတယ်ဟိုသူတို့လွတ်ထွက်မသွားအောင်ဒါပေမဲ့အဲသူတို့ကဟိုရတဲ့နီးနယ်လေအဲသူတို့ကဘယ်လိုပြောမလဲပြည်သူလူထုကပြည်ရဲ့တွေကိုမထောက်ခံရေးအောင်ကျွန်
ေထီအောင်ပြစ်တဲ့အတိုင်းအတာမျိုးတွေတော့ရှိပါတယ်။မြေပြင်စစ်ကြောင်းနေအခြေအနေရဆိုလို့ရှိရင်တော့ကျွန်တော်တို့စစ်ကြောင်းတွေကိုဟန်တားနိုင်ဖို့ကျွန်တော်တို့နေမျိုးစုံနဲ့အောက်ခြေမှာစူးစမ်းဆောင်ရွက်နေပါတယ်။ EAU ခေါင်းဆောင်တွေစီစစ်ပညာသင်ယူခဲ့ပြီးခေါင်းဆောင်တွေရဲ့အနီးကပ်ညွှန်ကြားပေးမှုကြောင့်ခွန်အားဖြစ်စေပြီးတော်လှန်ရေးကိုရှေ့ဆက်ဖို့လုပ်ဖို့ဖြစ်တည်မှုတွေရရှိလာခဲ့တာလို့မကွေးတိုင်း PDF တာဝန်ခံကိုတခုံပြောပြသွားတာပါ။ကျွန်တော်တို့ကအရက်သားဘဝကနေပြီးတော့လာကြတဲ့သူတွေဖြစ်တယ်ပေါ့နော်။အဲစင်ခေါ်မှုဆိုလို့ရှိရင်ဒီစောက်ကစားကိုပြန်ပြီးတော့တွန်းလန့်လို့သိနေတာကျွန်တော်တို့ကရနေကန်တိုက်ပွဲဝင်ဖို့ဆိုတဲ့လမ်းစဉ်ကိုကျွန်တော်တို့ရွေးခဲ့ကြတာဖြစ်တယ်။ရွေးခဲ့ကြတာဆိုတော့နံပါတ်1စင်ခေါ်မှုကတော့ဒါကျွန်တော်တို့စီးရေးစရာကြီးကကျွန်တော်တို့ဘလိုတွေလှုပ်ရှားမယ်ဘလိုတွေဆောင်ရွက်မယ်ဘလိုတွေပြုမှုမယ်တင်းလုံးလုံးမှုရှိအောင်ကျွန်တော်တို့ဘလိုထိမ့်မလဲဒီလိုကိစ္စတွေကိုဒါကျွန်တော်တို့အကျွမ်းတဝင်ကျွန်တော်တို့လေ့လာခဲ့ရတယ်သင်ယူခဲ့ရတယ်ပေါ့ဒါကဟိုနံပါတ်1ပေါ့အဓိကကတော့ကျွန်တော်တို့ဒီမှာအမှတ်1စစ်တေသမှာတာဝန်ထမ်းဆောင်နေတဲ့ကျွန်တော်တို့အမှတ်1စစ်တေသမှုကျေကျေးဇူးတွေအများကြီးပါပါတယ်တကယ်ကိုကိုစေးစရာကြီးအင်ပရန်ကျွယ်ဝပြီးတော့တကယ်ကိုအနီးကပ်လေကျွန်တော်တို့တင်ယူခွင့်ရခဲ့တယ်အဲတင်ပြပေးတယ်စေးစရာကြီးဘလို့သွားတယ်တချို့ပြဿနာတွေအဲတချို့ဘလို့ဖြည့်ရှင်းသွားတယ်ဆိုတဲ့ဟာတွေကိုအနီးကပ်အတင်ယူခွင့်ရခဲ့ပါတယ်တင်ခွင့်ရခဲ့တော့အဲဒါအဲကျွန်တော်တို့စိန်ခေါ်မှုအဖြစ်ဆိုလို့ရှိရင်အရင်တော့ဒီပုံစံတိုင်းကျွန်တော်တို့ရှောက်နိုင်ပါမလားဆိုပြီးတော့ကျွန်တော်တို့တွေးခဲ့ပူပါတယ်အဲဒါပေမဲ့နောက်ပိုင်းမှာအနီးကပ်နေလာတာကြာလာတဲ့အခါမှာပညာအများကြီးရခဲ့တာကြောင့်မလို့ဒါကျွန်တော်တို့ရှေ့ဆက်ပြီးတော့တိုးပြီးတော့လှုပ်ချင်စိတ်တွေဒါကျွန်တော်တို့မှဖြစ်တည်လာခဲ့တယ်ဖြစ်တည်လာခဲ့တဲ့အတိုင်းတာမှာဘဝတိုင်းထဲမှာကျွန်တော်တို့ပြည်ရဲ့တောင်ကန်အဖြစ်ဆောင်ရွက်ပြီးဆိုပြီးတော့ဒါကျွန်တော်တို့လွတ်လိုက်တဲ့အခါမှာအဲသူ့ရဲ့ဘယ်လိုပြောမလို့နိနာနဲ့တရားရင်းနဲ့ဒါကျွန်တော်တို့တော်တော်လေးကိုအဆင်ပြေဆုံးဖြစ်အောင်ကျွန်တော်တို့အကောင်းဆုံးစူးစမ်းပြီးတော့ဆောင်ရွက်နိုင်ခဲ့ပါတယ် COC အောက်မှာတရင်တပ်ဖွဲ့တွေအနေနဲ့အတော်အသင့်ထိန်းချုပ်နိုင်ပြီဖြစ်လို့စီရေးစီရမှာစီမီကိန်းတွေကိုကြက်ကြနနရေးဆွဲပြီးလှုပ်ဆောင်နေနိုင်ပြီဖြစ်တယ်လို့လည်းပြောသွားပါတယ်။စုဖွဲ့မှုရာကျွန်တော်တို့မကွေးတိုင်းတိုင်းကိုကဲရုံရှိနေပြီ။ဒါကျွန်တော်တို့ခရိုင်ကိုကဲရေးရုံနေလဲကျွန်တော်တို့ဖြစ်တည်လာနေပြီ။စီရေးစီရရာအကုန်လုံးစီမံခန့်ခွဲခွင့်ကိုဒါခရိုင်ကိုကဲမှုတွေနဲ့အတူတူပေါင်းစပ်ပြီးတော့တိုင်းတပ်ဖွဲ့တွေညှိနှိုင်းပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါပြီဗျ။အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ချိန်ဟိုဘယ်လိုပြောမလို့ကျွန်တော်တို့ခရိုင်ကိုကဲမှုတွေတို့အော်ဒါမရှိခင်အခါဆိုလို့ရှိရင်တိုက်ပွဲတွေပေါ်ဆောင်နေဆိုလို့ရှိရင်တိုင်းရင်းတွေကသူတို့နည်းသူတို့ဟန်နဲ့အလုပ်လုပ်ခဲ့ကြတယ်အခုဆိုလို့ရှိရင်ဒါချောကွန်မန်လည်းကောင်းကောင်းရနေပြီဆိုတော့ကျွန်တော်တို့တိုင်းရင်းတွေစူပေါင်းပြီးတော့လှုပ်ရှားပြီးတော့တိုက်ခိုက်တာစီးစီမံချက်ကိုကြာကြာနာနာဆွဲပြီးတော့အလုပ်လုပ်တာလိုအပ်တဲ့ကျွန်တော်တို့စစ်ဘက်ဆိုင်ရာလိုအပ်တဲ့ကျွန်တော်တို့သင်တန်းဖွင့်ပေးတာတွေနောက်တစ်ခုကရေးထောက်သင်တန်းတွေဒါမျိုးတွေကအစကျွန်တော်တို့မကွေးတိုင်းထဲမှာကျေကျေပြင်းပြင်းလုံနိုင်ပြီးတော့ကျွန်တော်ဒါ COD အားကောင်းအောင်တော့တော်တော်လေးအချိန်ရလာပြီလို့ဆိုလို့ရပါတယ်ဗျဒီတော်လန်ရေးဟာနိုင်ကိုနိုင်ရမဲ့တိုက်ပွဲဖြစ်တယ်နောင်လာမဲ့အနာဂတ်မျိုးဆက်တွေစစ်ကြုံဘဝမရောက်ဖို့အတွက်နိုင်ကိုနိုင်ရမဲ့ပွဲဖြစ်တယ်လို့ခံယူထားပါတယ်တေချာတာကတော့ဒီတိုက်ပွဲကကျွန်တော်တို့နိုင်ကိုနိုင်မဖြစ်မဲ့တိုက်ပွဲပါဗျနိုင်ကိုနိုင်မဖြစ်မဲ့တိုက်ပွဲဆိုတော့ဒါကျွန်တော်တို့ဟဲ့တော်လန်ရေးမှာလုံးဝကျွန်တော်တို့ဟိုဆုံးလို့မဖြစ်ဘူးအဆုံးခံလို့လည်းမရဘူးဘာကြောင့်လို့ဆိုလို့ရှိရင်ကျွန်တော်တို့ရှုံးသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့တွေးရမှာကကျွန်တော်တို့ရဲ့အခုလက်ရှိရှိနေတဲ့ဖြစ်တည်နေတဲ့လူသားတွေလည်းမကောင်းဘူး။နောက်မြန်မာနိုင်ငံမှာအစင်အဆက်ကျွန်တော်တို့မွေးဖွားပေါက်ဖွားလာမယ်။သားသမီးတွေနော်အနာဂတ်ရဲ့မျိုးဆက်တွေအကုန်လုံးကစစ်ကြုံဘဝကိုတေချာပေါက်ရောက်သွားမှာဖြစ်ပါတယ်။ဒါကြောင့်မလို့လေကျွန်တော်တို့မဖြစ်မနေနိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်နဲ့ဒီတော်လိုင်းကြီးကိုကျွန်တော်တို့တရတအားကိုအားဆိုင်ပြီးတော့ပါဝင်ဆင်နွှဲနေတာဖြစ်ပါတယ်ဗျ။တော်လန်ရေးပြီးရင်ဆိုတဲ့အတွေးမျိုးကတော့ငင်းကြဲအေးဆေးတဲ့ဘဝအခြေအနေတစ်ခုကိုတော့ကိုတခုံကနေလိုတယ်လို့ဆိုပါတယ်။တော့လည်းလက်ရှိအနေအထားမှာဆိုတော့ဒီကာလမှာဆိုတော့ကျွန်တော်တို့တော်လန်ရေးပြီးရင်ဆိုတဲ့အတွေးမျိုးဆိုတာဟာနည်းနည်းလေးတော့စဉ်းစားရသေးတယ်ပေါ့။ဘဝမှာအလုံမျိုးစုံအောင်ဆိုလို့ရှိရင်ဒါကျွန်တော်တို့စိုက်ပျိုးရေးသမားဘဝလည်းကျွန်တော်တို့လုပ်ခဲ့ဘူးတယ်။အဲဒါမွေးမြူရေးသမားဘဝလည်းကျွန်တော်တို့လုပ်ခဲ့ဘူးတယ်။ပြီးရင်ဆိုလို့ရှိရင်စံပွဲစားလည်းကျွန်တော်တို့လုပ်ခဲ့ဘူးတယ်။နိုင်ငံသမားကိုယ်စားလှယ်ဘဝတွေကျွန်တော်တို့ဖြတ်တန်းခဲ့ဘူးတယ်ပေါ့။အကုန်လုံးဖြတ်တန်းခဲ့တယ်ဖြတ်တန်းခဲ့တဲ့အတိုင်းအတာမှာတော်လိုင်းပြီးသွားလို့ရှိရင်တော့ဒါကျွန်တော်တို့ငင်းချမ်းအေးဆေးတဲ့အခြေအနေဘဝတစ်ခုမျိုးကိုတော့ဒါကောင်းကောင်းလေးလိုချင်ပါလေကြာကျွန်တော်တို့ပြည်သူပြည်သားတွေမျှော်လင့်တောင်းလာတဲ့ငင်းချမ်းသာယာသောဘဝကိုတော့ကျွန်တော်တို့ဆက်လျှောက်သွားနေပါလေ
PDF ရဲဘော်တွေအနေနဲ့တိုက်ရိုက်ခိုက်ရကောင်းအောင်လေ့ကျင့်ဖို့လိုသလိုအမိန့်နာခံမှုအားကောင်းအောင်လိုက်နာဆောင်ရွက်ရမယ်။ဒါမှသာလျှင်ကျွန်တော်တို့လိုချင်တဲ့ပန်းတိုင်ကိုအမြန်ဆုံးရောက်ရှိမှာဖြစ်တယ်လို့လည်းမကွေးတိုင်း PDF တာဝန်ခံကိုတခုံပြောပြသွားတာပါ။အဓိကကတော့ကျွန်တော်တို့တိထက်ပို့ပြီးတော့စီလုံးကြဖို့လိုတယ်။တိထက်ပို့ပြီးတော့ညှိညွတ်ကြဖို့လိုတယ်။အဲဒါကြောင့်မလို့ PDF ရဲဘော်တွေကကျွန်တော်တို့တိုက်ရိုက်ခိုက်ရကောင်းအောင်တခုတည်းနဲ့လေကျွန်တော်တို့မရဘူး။တိုက်ရိုက်ခိုက်ကောင်းအောင်လေ့ကျင့်ရမယ်။အမိန့်နာခံမှုအားကောင်းအောင်ကျွန်တော်တို့လိုက်နာဆောင်ရွက်ရမယ်။အကုန်လုံးအဆက်အသွယ်ရရကျွန်တော်တို့ဗက်ပေါင်းဆောင်ကနေပြီးတော့ကျွန်တော်တို့အရက်သားတွေကပြည်သူ့ကော်မတီတက်မတော်သားတွေဖြစ်လာတာဆိုတော့ကျွန်တော်တို့စစ်ဘက်ပိုင်းဆိုင်ရာမှာလိုအပ်တဲ့စောင့်ထိုင်းရမယ်ကျွန်တော်တို့လိုက်နာရမယ်ဟာတွေအကုန်လုံးကိုဒါကလိုက်နာပြီးတော့ဆောင်ရွက်မယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့တော်လိုင်းရေးတော်တော်ခီးရောက်မှာပါရဲဘော်တွေအကုန်လုံးကိုလည်းဒါကျွန်တော်တို့လေးစားပါတယ်စွန့်လွတ်စွတ်စားစွာနဲ့ဒါကျွန်တော်တို့ဒီတော်လိုင်းရေးမှာတော်တော်ကိုကိုပါဝင်ဆင်နွှဲနေကြတာဖြစ်ပါတယ်ပြည်သူတွေအနေနဲ့တော်လှန်ရေးမှာအဆုံးထိပါဝင်ပေးကြဖို့မေတ္တာရက်ခံသွားပြီးပြည်သူတွေပါဝင်မှုများလာရင်တော်လှန်ရေးခီးဟာမြန်မြန်ရောက်မှာပါလို့လည်းတိုက်တွန်းသွားပါတယ်။လူ့တော်လှန်ရေးမှာကျွန်တော်တို့တဒတာအပါဝင်ပြီးတော့ကိုစွမ်းသွေးကူညီနေကြတဲ့ပြည်သူတွေအများကြီးရှိပါတယ်။အများကြီးရှိတဲ့အတိုင်းဒါမှာကျွန်တော်တို့ဟိုအကုန်လုံးကိုလည်းကျေးဇူးတင်ကြောင်းလေးစားကြောင်းပြောကြားလိုပါတယ်ဗျ။နောက်တစ်ခုကလည်းအဆုံးထိအောင်ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်ကူညီပေးကြပါလို့လေဒါကျွန်တော်ဒီနေရာကနေပြီးတော့ပြောချင်ပါတယ်အဲကျွန်တော်တို့တော်လိုင်းရေးမှာတော်လိုင်းရေးလုပ်တဲ့အခါမှာပြည်သူရဲ့ပါဝင်မှုကတကယ်ကိုကိုခေရကြပါတယ်ကျွန်တော်တို့ပြည်သူပါဝင်မှုအားများလာလေလေဟိုက်တော်လိုင်းရေးကတော်တော်ကိုခရီးရောက်ပြီးတော့တော်တော်အောင်မြင်မှာဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေနေနေလဲအဆုံးထိသွားမယ်ဒီတော်လိုင်းရေးမှာတိတိပို့ပြီးတော့တတတာကိုတက်နိုင်တဲ့ဘက်ကကိုကူညီနိုင်တဲ့ဘက်ကနေပြီးတော့ဝိုင်းဝန်းပေးတယ်ဆိုလို့ရှိရင်တော့ဟိုက်တော်လိုင်းရေးခရီးကနည်းနည်းရောက်မှာပါလို့ပြောကြားလိုပါတယ်ဗျ